တရီကီနိုင်ငံအရှေ့ပိုင်းမှာတရားဝင်ရွှေပြောင်းအခြေချသူတွေကိုတင်ဆောင်လာတဲ့ဘတ်စကားတစ်စီးဟာမိရိုင်တစ်ခုကိုဝင်တိုက်မိပြီးမိလောင်မှုဖြစ်ပွားခဲ့တာကြောင့်အနည်းဆုံး18ဦးသေဆုံးက36ဦးဒဏ်ရာရှိခဲ့တယ်လို့ဒေတာရဲမီဒီယာတွေကမတ်လ30ရက်နေ့မှာဖော်ပြခဲ့ပါတယ်။ဘတ်စကားမိလောင်မှုဖြစ်ပွားခဲ့တဲ့နေရာဟာအစ္စတီယာကတ်အဝေးပြေးလမ်းမကြီးမှာဖြစ်ပြီးအီရန်ပါကစ္စတန်နဲ့အာဖဂန်နစ္စတန်တို့မှနိုင်ငံသားတွေကိုတင်ဆောင်မောင်းနှင်လာတာဖြစ်တယ်လို့နိုင်ငံပိုင်သတင်းဌာနအနာတိုလူကဖော်ပြခဲ့ပါတယ်။မီးတိုင်ကိုဘတ်စကားအရှေ့ပိုင်းကတိုက်မိထားပုံတွေမိကိုရီထွက်နေပြီးမီးလောင်မှုကြောင့်မဲတူးနေတဲ့ဘတ်စကားပုံတွေကိုလမ်းမပေါ်မှာလဲနေတဲ့ရွှေပြောင်းအခြေချသူတွေရဲ့ပုံတွေကိုတရီဂီမီဒီယာတွေမှာဖော်ပြခဲ့ကြပါဗျ။အဲ့ဒီနေရာကိုရောက်တဲ့အချိန်မှာရွှေပြောင်းအခြေချသူတွေရဲ့အဖြစ်ဆိုးကိုတွေ့ခဲ့ရပါဗျ။ပြည်내အတွင်းမှာတရားမဝင်ရွှေပြောင်းအခြေချသူတွေကိုမှောင်ခိုပို့ဆောင်မှုတွေမကြာခဏဖြစ်ပွားနေတာဖြစ်ပြီးအခုလိုလမ်းပိုင်းဆိုင်ရာမတော်တဆမှုနဲ့အဆုံးသတ်ရတာကိုလည်းအလွန်စိတ်မကောင်းဖြစ်ရပါတယ်လို့SDR ပြည်내အုပ်ချုပ်ရေးမှူးအန်ဗာအန်လူကပြောခဲ့ပါရယ်ဒရန်ရသူတွေထဲမှာအချို့ဟာစိုးရင်ရတဲ့အခြေအနေမှာရှိရလို့ကျမ်းမာရေးအရာရှိတွေကပြောခဲ့ပြီးဘတ်စကာဟာ14ဦးသာဆန်းနာဖြစ်ပေမဲ့အယောက်90ကျော်အထိတင်ဆောင်မောင်းနှင်လာခဲ့တယ်လို့အနာဒိုလူသတင်းဌာနကဖော်ပြခဲ့ပါရယ်အခုမတော်တဆမှုဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပြီလို့တာဝန်ရှိသူတွေကပြောကြားခဲ့ပြီးဒရိုက်ဘာဟာဘသူဘဲဝါဖြစ်ကြောင်းနဲ့အခုလိုတရားမဝင်ရွှေပြောင်းအခြေချသူတွေတဲဆောင်လာမှုကိုဘယ်အဖွဲ့ကလှုပ်ဆောင်ခဲ့တယ်လဲဆိုတာဖော်ထုတ်သွားမယ်လို့သိရပါရယ်